ပါပထမဆုံးတင်ဆက်ပေးမယ့်နိုင်ငံတကာသတင်းကတော့ပြီးခဲ့တဲ့ရက်တွေတော့ညီမတို့လည်းတင်ဆက်ပေးခဲ့လေ။ဂျာပန်ကြီးကျောင်းမှာဟုတ်ပါတယ်။ကျားတွေကိုပြန်လဲထိသိမ်းခဲ့တယ်ဆိုတော့အကြောင်းအရာရဲ့နောက်ဆက်တွဲအကြောင်းအရာပဲဖြစ်ပါတယ်။ဒီမှာဆိုရင်ကျားပေါက်တွေသေဆုံးမှုနဲ့ထိုင်းနိုင်ငံကဂျာပန်ကြီးကျောင်းကိုတရားစွဲသွားမယ်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်။ကြားပေါက်အကောင်ရေ40တွေးခဲ့ရတဲ့အသေးပေါ့နော်ကြားပေါက်အသေးအကောင်40တွေးခဲ့ရတဲ့ထိုင်းနိုင်ငံကနမဲကြီးကြားဖုံကြီးချောင်းကိုတရားစွဲသွားမှာဖြစ်တယ်လို့တော်ရန်ဒရိတ်ဆန်ထိမ့်သိမ်းဆောင်ရှောက်ရေးဆိုင်ရာထိုင်းအာဏာပိုင်တွေကနေပြောခဲ့တာပါခေချနာပူရိခိုင်မှာရှိတဲ့ကြားဖုံကြီးချောင်းကကြားအကောင်ရေပေါင်း138ကောင်ကိုဖယ်ရှားပြောင်းရွှေ့ရာတွေလုပ်နေတဲ့အချိန်မှာပဲအေးခဲထားတဲ့ကြားပေါက်တွေကိုတခြားဒရိတ်ဆန်အစိပ်ပိုင်းနေတဲ့အတူတွေ့ရှိခဲ့ရတာဖြစ်ပါတယ်ဟုတ်ပါတယ်ခုနကဒီဖုံကြီးကျောင်းပေါ့နော်ဒီထိုင်းကြားကျောင်းဖုံကြီးကျောင်းဒီကြားဖုံကြီးကျောင်းဆိုလို့ရှိရင်ဒီဟာမတိုင်ခင်ကတည်းကပေါ့နော်ဒီတော်ရန်လေးဆန်နေတဲ့ပတ်သက်ပြီးတော့တရားမဝင်ကုန်သွယ်မှုမှာပေါဝင်ပတ်သက်နေတယ်ဆိုပြီးတော့ဒါဝေဖန်မှုကြီးလည်းပဲဒါရှိခဲ့တယ်ပေါ့နော်ဒီပြီးခဲ့တဲ့ဒီမေလ30ရက်နေ့ဒါနောက်ပိုင်းပေါ့နော်ဒီမေလ30ရက်နေ့နောက်ပိုင်းမှာဆိုလို့ရှိရင်ဒီတရားရုံးကနေပြီးတော့ဒီကြားကျောင်းမှာရှိတဲ့ဒီကြားကောင်ကြီးပေါ့နော်ဒီတရားကျောင်းအတွက်ကိုဖယ်ရှားပေးဖို့အတွက်ကိုတရားရုံးရဲ့အမိန့်ဒါကိုထုတ်ပြန်ပြီးနောက်ပိုင်းမှာဆိုလို့ရှိရင်မေလ30နောက်ပိုင်းကနေပြီးစတင်ပြီးတော့ဒီကြားကျောင်းရဲ့ပတ်ဝန်းကျင်မှာဆိုလို့ရှိရင်အဆောင်နေချထားတယ်ဟုတ်တယ်လူမှုဒီစောင့်ကြည့်မှုတွေပေါ့နော်ဖယ်ရှားမှုတွေဒါတွေကိုပြုလုပ်ခဲ့တယ်ခုနကဒီကြားပေါက်ကောင်ကြီးတွေဒါတွေ့မှုပေါ့နော်အကောင်ကြီးကြားပေါက်အသေးအကောင်40တွေ့မှုဒီဟာဆိုလို့ရှိရင်လည်းပဲဒါဇွန်လ1ရက်နေ့တုန်းကဒါတွေ့ခဲ့တာလည်းပဲဖြစ်တယ်ပေါ့နော်ဒါဆိုလို့ရှိရင်နောက်ထပ်တစ်ခုဆိုရင်ဒီဇွန်လ2ရက်နေ့2ရက်နေ့တော့ဆိုလို့ရှိရင်လည်းပဲဒီဖုန်းကြီးတစ်ပါးကကြားတေးတွေရဲ့နောက်တစ်ခုကအစွဲတွေဒါတွေကိုねပေါ့နော်ဒါတွေနဲ့ထွက်ပြေးဖို့စူးစမ်းတုန်းမှာရဲကနေပြီးတော့ဖမ်းဆီးမိခဲ့တယ်ဆိုပြီးတော့လည်းပဲသတင်းတင်ပြမှုတွေရှိနေတယ်ဆိုပြီးတော့သိရပါတယ်ဒီကြားပေါက်တွေကရသားပဲရှိသေးပေမဲ့လည်းပဲဘဲချင်းကလေးကတည်နေတယ်ဆိုတာဒါနဲ့ပတ်သက်ပြီးတော့လည်းပဲမသိရဘူးဆိုပြီးတော့သိရပါတယ်ဒီကြားပေါက်တွေကဒီဖုန်းကြီးကျောင်းထဲမှာရှိတဲ့ကြားတွေနဲ့ဆက်ဆက်မှုရှိလားဆိုတာကိုတော့ DNA စစ်ဆေးသွားမယ်ဆိုပြီးတော့လည်းပဲအာဏာပိုင်တွေကပြောဆိုထားပါတယ်ကြားဖုံကြီးကျောင်းလို့နာမည်ကြီးတဲ့ဒီဖုံကြီးကျောင်းကကိုရော်တွေကတော်ရိုင်းတိရစ္ဆာန်တွေမှောက်ကိုကူးတာတွေတိရစ္ဆာန်တွေကိုနှိပ်စက်တာတွေမျိုးတုံးတော့မဲ့ဒီမျိုးစိတ်တွေနဲ့အသေးကောင်တွေကိုတရားမဝင်ပိုင်ဆိုင်တာတွေရှိနေတယ်ဆိုပြီးတော့လည်းပဲဒါဆွဆွဲခံနေရတာလည်းပဲဖြစ်ပါတယ်ခင်ဗျဟုတ်ပါတယ်ဒီဖုန်းကြီးကျောင်းဘက်ကတော့ဒီလိုဆွဆွဲထားမှုတွေကိုငင်းဆိုထားပြီးတော့ကြားတွေကိုဖယ်ရှားဖို့ကိစ္စရက်ကိုလည်းအစောပိုင်းတုန်းကသူတို့တွေအနေနဲ့ငင်းဆိုထားခဲ့ပေမဲ့လည်းအခုခါမှာတော့အာဏာပိုင်တွေကလည်းတရားရုံးအမိန့်နဲ့ကြားတွေကိုစတင်ပြီးတော့ဖယ်ရှားနေပြီလည်းဖြစ်ပါတယ်ဒီမှာဆိုလည်းခုနကအကိုပြောခဲ့သလိုပဲပေါ့နော်ကြားတရေတွေနဲ့အဆောင်တွေဒါတွေကိုတင်လာတဲ့ကားတစ်စီးကလည်းဖုန်းကြီးကျောင်းထဲကနေထွက်ဖို့လုပ်တာကိုတွေ့ထားတယ်လို့ထိုင်းနိုင်ငံဥယျာဉ်များဌာနဒုတိယညွှန်ကြားရေးမှူးကနေလည်းပြောထားပါသေးတယ်ကိုဟုတ်ကဲ့ပါဒါတော့ဒီကြားပေါက်အသေးတွေပေါ့နော်ကြားပေါက်တွေတည်မှုနဲ့ဒီထိုင်းကြားဖုံးကြီးကျောင်းကိုဆိုလို့ရှိရင်တရားစွဲဆိုသွားမယ်ဆိုတဲ့သတင်းအကြောင်းအရာဒါကိုတင်ဆက်ပေးခဲ့တာ